Timmy Wee. Timmy Wee. สีดำมาเลยเคลื่อนนี่นะยาตายยาเลยไปลุยแล้วมันเองชาได้มาชูชูอีเจียนเฮ้ยอย่างไปลุยมาเบี้ยวเหนียกว่าเฮ้ยจะลุยไปง่ายมาอีจีเนี่ยอ๋อเอ๋ฮะให้เอาไม่ใช่อีอะป่ะพี่เนี่ยเล็กกว่านี่นี่เนี่ยฮะเอ๋กว่าดีมาง่ายทีวีจีเนี่ยสูบีอ่ะสีดำสามเอ๋สูบีสีดำเวล่ะสีดำกาเลยยาตายยาเลยไปลุยแล้วมันเองพี่เอ๋สีดำมาเอ๊ะฟังงานเอาพี่บอกนี่เย่น่ะเอาถึงมาจ๊ะมาเนี่ยญีญูပြီးတော့ဓာတုစိုးစေးဓာတုအဲ့ဒီနအရသာမပါလဲစီးတော့ပဲမှာရှိလဲမသိဘူးအားရောင်ငါတိရေကွာဟုတ်မင်းတိလားအေးငါပို့လိုက်ငါဝယ်ပေးလိုက်မယ်လေဟေ့ရနက်မြပို့မနက်မြပို့ဟေ့ရကြားရပို့လိုက်မယ်ကွာနေအောင်ငါမင်းအိမ်ထဲကျောင်းမှာပို့လိုက်မယ်ကြည့်ပါအောင်တော်တော်ရှင်နေရမကောင်းနေဒါပဲဟေ့ရခိုင်းမယ်ဆိုတာနက်မြပို့လိုက်နော်ပြီးရောကွာဒါပဲကြည့်လိုက်အောင်မအငယ်ချင်းကတော့ဈေးတုပ်တွေလက်ဆောင်လာပေးပါပါလေပါသီးထုတ်လဲဆိုတော့ TNT ရဲ့ TNT ကအထူးထုတ်ဆိုပြီးတော့ကျွန်တော်ကငငယ်လေးတည်းကအဲ့လိုဈေးထုတ်စားတာကြိုက်အချိုတဲတဲ့အနေနဲ့ရောအချိုမချိုတဲတဲ့အနေနဲ့ရောစားဩဒီမှာ तू က TNT ကအထူးထုတ်ကဒီတစ်မျိုးတည်းမှာ၃မျိုးပါတယ်ဈေးစည်းပါတယ်ငရမ်းပြားပါတယ်တရက်ယူပါတယ်ဒီမှာဈေးထုတ်တွေကတော့ရောင်စိုးစေးတွေပါပြီးတော့ရှာတွေပါရဲကုန်ဒီဟာကတော့ဘယ်လိုနေလဲတော့မသိဘူးซาลูโดกังนี่ TND 0กะอย่าตาวะอะตะอย่าตากะจูซ้าจี้ไล่ตาเนตะจาเนปยายีเนอะฉีคันมีลุถามะยังติตาเอตีตะจาอย่าตาเรนาวฉูเยบี้โอปะซะเทมมาจั่นเกยาดิไม่ชิวบ่เนาะซาลูโดกังชาเย็นนี่ล่ะจริงอ่ะชาแล้วไม่เย็นอูสรแล้วดี TND 0ดอกก็ธาตุอย่างนี้ธาตุซูซี้นี่ไม่ป่าวสรไส้ฉะยงจีซอนเนี่ยซ้าต้องลงยาทีเนี้ยมาเมยันเยช่องเยซี้ดีเยป่าวเนาะทีเนี้ยมาสรุปရှင်ตะชาโนเตยยูโรนาวถ้าบายูญาโย TND อ่ะถ้าอทูดงอทูดงไม่เข้าแต่ยูยูตะทุบชิ้นสีได้ရှိတယ်အဲ့ဒါကိုကျွန်တော်ရဲ့ซ้านี้လေးပေါ့เนาะပြန်ပြီးတော့တုတ်စားတာကိုကြိုက်တယ်အဲ့တော့ဈေးတုတ်တုတ်စားလေးကျွန်တော်ပြပါမယ်ခင်ဗျာအဲ့ဆိုလို့ရှိရင်ကျွန်တော်ကိုယ်တိုင်တုတ်ထားတဲ့ PND ကဂျိုမျိုးစုံတွေရဲ့ငံပြာကြီးလေးရဲ့တံမြာကြီးရဲ့ငရုတ်သီးမှုတ်ရဲ့ပစုံကြောက်အကောင်ကြီးတွေနဲ့ထည့်ပြီးနေထားတဲ့ထိမိကွေလက်ရာ TND ဂျိုစုံတုတ်လေးပဲဖြစ်ပါတယ်။ငငယ်ငယ်တော့ဈေးတုတ်တွေဆိုလို့ရှိရင်ကျွန်တော်ကဒီတိုင်းစားတာတစ်ခုဒီလိုလေးတုတ်စားအကောင်ကြိုက်ပိုကြိုက်တယ်ပေါ့နော်။ဈေးတုတ်ပေါ်မှာတံမြာသီးရေတွေညှက်ပြီးတော့စားတာပို့ပြီးတော့မှုန့်မှုန့်လေးနဲ့စားလို့ပိုကောင်းတယ်။ကဲမြည်ကြည့်ပါမယ်ခင်ဗျာ။ဒီတုတ်တွေကိုဆူဆူဆဲဆဲဟုတ်တယ်ကိုဆူဆူဆဲဆဲရှူရှူဆဲဆဲပြောဆူဆူဆဲဆဲအောင်ဖိတော့စားနေတော့တယ်ဒီလိုယူယူကောင်းကောင်းလေးတွေကိုထိထိမိမိကူကူဖိအောင်ရှူရှူဆဲဆဲလို့ညဒီလိုမျိုးလေးတုတ်စားကြည့်ဖို့ကျွန်တော်အကြံပေးပါအဲဒီ TND ရထုတ်ထားတဲ့ယူတွေအကုန်လုံးက
အရသာအရန်ကောင်းတယ်။ဗကြားနဲ့ပြားရည်ကိုသာအဓိကထားပြီးထုတ်ထားတာဖြစ်တဲ့အတွက်ကြောင့်ဒီတကြားအရသာမပါဘူး။ပြီးတော့နောက်ထပ်ဓာတုအရောင်ဆိုးဆေးတွေတာရှိခံအောင်ထားတဲ့ဆေးတွေမပါတဲ့အတွက်ကြောင့်ဒီ DND ကရိုးစုံတွေအကုန်လုံးကထုတ်ထုတ်ပြီးချင်း၄လပဲခံပါတယ်။အဲ့တော့ဒီ၄လအတွင်းမှာပဲကျွန်တော်တို့စားလို့ရတယ်။ပုံပစ္စည်းဆိုလို့ရှိရင်လည်း၄လအတွင်းသာကုန်နိုင်နဲ့ထုတ်ကုန်လေးပဲထုတ်ထားတဲ့အတွက်ကြောင့်ကျွန်တော်တို့လက်လက်ဆက်ဆက်တန်းတန်းရှင်းရှင်းနဲ့စားလို့ရပါတယ်ခင်ဗျ။ပြောကောင်းအဲ့တော့ဓာတုအရောင်တွေဓာတုကြားတွေမပါတဲ့အတွက်ကြောင့်ကျွန်တော်ကလေးလူကြီးအရွယ်သုံးပါးစလုံးစားနိုင်တဲ့အပြင်ကိုကျန်းမာရေးထောက်ခံချက်ရထားတော့ကျွန်တော်စိတ်ချယုံကြည်သွားနဲ့စားသုံးလို့ရပါတယ်။အဲ့တော့ကျွန်တော် DND မှာရိုးစုံတွေကိုထုတ်တာအခုဆိုရင်6နှစ်ပြည့်ပါပြီ။6နှစ်ပြည့်အနေနဲ့အထုပ်ပေါ်မှာအထူးထုတ်ဆိုပြီးတော့တထုပ်မှာအရသာ3မျိုးပါတဲ့အထုပ်ကလေးကိုလည်းထုတ်ထားပါတယ်။စားလိုက်တဲ့ဟာကတော့တထုပ်ထဲမှာအရသာ2မျိုးတည်းပါတဲ့ဒီလိုမျိုးလိမ္မော်ရောင်အထုပ်ကလေးတွေလည်းထုတ်ထားပါတယ်။အရင်တော့ကတော့ဒီလိုလိမ္မော်ရောင်အထုပ်ကလေးတွေမဟုတ်သေးဘူးပေါ့နော်။လိမ္မော်ရောင်အထုပ်လေးတွေကကျွန်တော်တို့စီတီမတ်တွေပိုင်းမှာဝယ်လို့မရသေးဘူး။စီတီမတ်မှာဝယ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီလိုအဖြူရောင်ထုပ်လေးတွေရမယ်။City Express ဆို City Map Neighborhood တို့မှာဆိုလို့ရှိရင်ဒီလိုတလုံးထာဒီလိုတလုံးစာအထုပ်ကလေးတိတိလေးတွေထွက်တယ်အဲ့တော့ဇီးထုပ်တွေကိုအရသာရှိရှိနဲ့ကျမ်းမာစွာနဲ့စားသုံးလို့ရတဲ့ဇီးထုပ်တွေဆိုလို့ရှိရင်ကျွန်တော်တို့ DND ကစိတ်ချယုံကြည်စွာနဲ့စားသုံးနိုင်ပါတယ်ဖြေကောင်းအော် DND ဇီးထုပ်တွေကိုဝယ်ယူမယ်ဆိုလို့ရှိရင် DND Preset Fruit ဆိုတဲ့ Facebook Page နေတော့ကောင်ဖုန်းနံပါတ် 399-5193-255 ကနေဆက်သွယ်ပြီးတော့မှာယူနိုင်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်ကတော့အခုပစုံကြောက်အကောင်ကြီးတွေနဲ့အိမ်ကလူကြီးတွေဖွက်ထားတဲ့ပစုံကြောက်တွေနဲ့အခုတော့နေစားလိုက်ပါပြီဒီတော့ DND ကရိုးစုံလေးတွေဝယ်ပြီးတော့ကျွန်တော်လိုမျိုးပဲတုပ်စားကြည့်ပါလို့ကျွန်တော်အကြံပေးပါတယ်ဖြေကောင်းဇီးထုပ်လည်းစားခြင်းနဲ့ကျမ်းမာရေးနဲ့မညင်ညွတ်မအောင်လည်းစိုးရိမ်နေရဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ DND Preserved Fruit စားနေပြီးတော့မှာယူပြီးတော့ဝယ်စားပါလို့ကျွန်တော်ကအကြံပေးပါတယ်ကျမ်းမာရေးထောက်ခံချက်လည်းရထားတဲ့အပြင်တဘာဝကုန်ကျန်းတွေဓာတုပစ္စည်းတွေနဲ့ဓာတုအနက်အရသာတွေမတုံးထားတဲ့အတွက်ကြောင့်ကျွန်တော်စိတ်ချယုံကြည်သွားနဲ့စားသုံးလို့ရတဲ့ဒီ DND ဇုံလေးတွေကိုစားကြည့်ဖို့ကျွန်တော်ကတော့အားမခံပါတယ်ခင်ဗျဒီ DND ရိုးဇုံလေးတွေကို DND Preserved Fruit ဆိုတဲ့ပေးရှာနေပြီးတော့ဝယ်ယူရရှိနိုင်ပါတယ်ခင်ဗျအားလုံးပဲတတပါ